ပင်နဲ့မေဒါသမီးပြောတဲ့ကိုချမ်းလေမင်းဘာပွဲရထားလဲမင်းဘာမှနေတယ်ဒါနဲ့မင်းကမိမကြီးမဆိုးဟုတ်တယ်ရွှေသမက်တပွဲဟိစပွဲလို့လာအောင်ပါတိုက်တာမှလीနော်ရွှေသမက်လीအ